ခိုင်ကစစ်ဘေးခြောင်တွေကိုစစ်ကောင်စီကအတင်းအဓမ္မဖိအားပေးနေရပြန်ခိုင်းနေပေမယ့်စစ်ဘေးခြောင်တွေကတော့အသက်အာမခံရှိမှနေရပြန်မယ်လို့ဆိုကြပါတယ်။အဲ့ဒီလိုမျိုးစစ်ကောင်စီကအတင်းအဓမ္မဖိအားပေးနေရပြန်ခိုင်းနေရတဲ့ဟာကိုယ်စိတ်နှပါမလုံးကြုံမှုတွေကိုပို့ပြီးဖြစ်စေတာမို့ခိုင်မာတဲ့စာချုပ်အထောက်အထားတစ်ခုခုရှိမှပြန်မယ်လို့လည်းဆိုကြပါတယ်။ကျွန်တော်တို့မှာဘာအသက်အာမခံချက်မှမရှိပါဘူး။တကယ်လို့ပြန်ရမယ်ဆိုရင်တော့ကျွန်တော်တို့ကိုအမှန်တကယ်အပြစ်ခတ်ရစဲထားတဲ့သဘောတူစာချုပ်ဖြစ်ဖြစ်တက်တည်ပြနိုင်ရမယ်လေ။ဒါမှကျွန်တော်တို့အိမ်ပြန်ရဲမှာကိုယ်နေရာကိုယ်အိမ်ကိုမပြန်ချင်ဘူးဆိုတာမရှိပါဘူး။ကျွန်တော်တို့ပြန်သွားလို့တိုက်ပွဲတွေပြန်ဖြစ်ရရောထပ်ပြီးဒုက္ခတွေခံစားနေရအောင်မလားလို့ဘူးတီတော်မျိုးပေါ်မှာစစ်ပေးချောင်းတို့ကပြောပါရယ်။ခိုင်မာရခိုင်တက်တော်အေနဲ့စစ်ကောင်စီတို့ကြားပြီးခဲ့တဲ့နိုဝင်ဘာလ26ရက်နေ့ကယာယီအပြစ်ရက်လိုက်ကြပေမဲ့စစ်ကောင်စီကတော့အဲ့ဒီအပြစ်ရဲ့မတိုင်မီကတည်းကစစ်ပေးချောင်းတွေကိုအတင်းအဓမ္မဖိအားပေးနေရပြန်ခိုင်းနေတာလို့စစ်ပေးချောင်းတွေကဆိုပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့ကလည်းဘူးတီတော်မြို့ပေါ်ရှိမြို့ရခမ်းမသို့စစ်ပေးချောင်းတွေကိုခေါ်ယူဖိအားပေးနေရပြန်ခိုင်းခဲ့တာရှိခဲ့တယ်လို့စစ်ပေးချောင်းတွေကဆိုကြပါတယ်။အဲ့ဒီဥဥဒ္ဓမခမ်းမကိုမောင်တော်ခရိုင်အုပ်ချုပ်ရေးမှူးကိုယ်တိုင်လာရောက်ပြီးဌာနဆိုင်ရာပေါင်းစုံပါဝင်ကဘူးတီတော်မြို့ပေါ်ရှိစစ်ပေးချောင်းစခန်းတစ်ခုစီကအမျိုးသားနဲ့အမျိုးသမီး15ဦးစီကိုခေါ်ယူဖိအားပေးပြောဆိုခဲ့တာလို့စစ်ပေးချောင်းတွေကဆိုကြပါတယ်။ဘယ်နဲ့နောက်ဆုံးလဲတော့မပြောပါဘူး။နေရက်ပြန်ရင်ထောက်ပံ့ပေးဖို့ပြောတယ်။အထက်ကအစိုးရရဲ့ညွှန်ကြားချက်အရလို့ပြောတယ်။အပြစ်ခတ်ရဲဆဲထားတယ်လို့လည်းပြောပါတယ်လို့စစ်ပေးချောင်းတို့ကပြောပါတယ်။အဲ့ဒီဘူတီတော်မျိုးနယ်ကစစ်ချောင်းစခန်းတွေကိုနေရက်မပြန်ရင်ကျူးကျော်အဖြစ်သတ်မှတ်အရေးယူမယ်လို့ဖိအားပေးနေတယ်လို့စစ်တွေမျိုးဘော်ကစစ်ပေးချောင်းအားလုံးကိုလည်းနေရက်ပြန်လို့ကြောင့်အတင်းအဓမ္မလက်မှတ်ရေးထိုးခိုင်းနေတယ်လို့ဆိုပါတယ်။အဲ့ဒီစစ်တွေမျိုးကစစ်ပေးချောင်းစကန်အားလုံးကိုတော့ပြီးခဲ့တဲ့ဒီဇင်ဘာလကနေရက်ပြန်ဖို့အတင်းအဓမ္မစိတ်ခိုင်းခဲ့တယ်လို့အချက်၃ချက်ထဲကတစ်ခုကိုရွေးခိုင်းခဲ့တယ်လို့စစ်ပေးချောင်းတွေကဆိုကြပါဗျ။ကျမတို့ကိုစူပေါင်းယုံကစာရွက်လာပေးတယ်အချက်၃ချက်ကတစ်ချက်ကိုရွေးပြီးအဲ့ဒီစာရွက်ကိုပြန်တင်ရမယ်တဲ့။ကျမတို့တော့တင်လိုက်ပါပြီ။ကျမတို့နေရက်ပြန်မယ်ဆိုရင်တကယ်အပြစ်ခတ်ရက်စဲမှလာပဲသိကျင်ပါတယ်လို့စစ်တွေမျိုးပေါ်နေစစ်ပေးချောင်းအမျိုးသမီးတူကပြောပါဗျ။အဲ့ဒီအချက်၃ချက်မှာစစ်ကောင်စီထားတဲ့နေရာမှာနေရန်မိမိဆွေမျိုးအိမ်မှာနေရတဲ့မူလနေရတို့ပြန်ရတို့ဖြစ်ကြပြီးတော့နေရပြန်ရင်ထောက်ပံ့ခြင်းရမှာဖြစ်ကကြံတဲ့အချက်တွေကိုရွေးရင်ထောက်ပံ့ခြင်းမရတော့ဘူးလို့စစ်ပေးချောင်းတွေကဆိုပါတယ်။ရခိုင်မှာတကြောပြန်တိုက်ပွဲတွေကြောင့်ထပ်တိုးလာတဲ့စစ်ပေးချောင်းတွေအပါအဝင်နေရမပြန်နိုင်ချာသေးသူတသိန်းကျော်အထိရှိနေသေးတယ်လို့ရခိုင်တပ်တော်အေးအပါအဝင်အရက်ဖတ်အဖွဲ့အစည်းတွေရဲ့စီရင်ကဆိုပါတယ်။စစ်ကောင်စီကအဲ့ဒီစစ်ပေးချောင်းတွေကိုစားနေရိတ်ခါဖျက်ထားတယ်လို့နိုင်ငံတကာကူညီရေးအဖွဲ့ INGO NGO တွေကလည်းထောက်ပံ့မှုတွေမပြုလုပ်ဖို့တားမြစ်ကန့်သက်ထားပါဗျ။ချင်းမျိုးသားတပ်ဦး CNF ဌာနချုပ်လေးချောင်းကနေဖုန်းကျဲတိုက်ခတ်ခံရတာကိုဝန်းနေတဲ့အတွက်ချင်းပြည်တဲ့ဟာခါမျိုးကဈေးဆိုင်တွေအားလုံးဇန်နဝါရီလ17ရက်မှာပိတ်ခဲ့တယ်လို့ဒေသခံတွေကပြောပါဗျ။မြန်မာအိန္ဒိယနယ်စပ်ထန်လန်မြို့နယ်က CNF ဌာနချုပ်ခန့်ဖီတိုရီယာကိုဇန်နဝါရီလ10ရက်ညနေ4နာရီဝန်းကျင်မှာလေချောင်းကနေတိုက်ခတ်ခံခဲ့ရတာပါ။ဒီတိုက်ခိုက်မှုအတွင်း CNF တပ်ဖွဲ့ဝင်9ဦးသေဆုံးပြီး10ဦးထပ်မံထိခိုက်ဒဏ်ရာရခဲ့တယ်လို့CNF ဌာနချုပ်အနီအနားမှာနေထိုင်တဲ့ဒေသခံတဦးကပြောပါရယ်လေချောင်းတိုက်ခိုက်မှုကြောင့်တည်ဆုံသူတွေဟာစလိုင်းဘန်ချဲအိုမိုင်ကွန်လေပါမိုင်ရွှေလန်ပါစလိုင်းထုတင်နဲ့စလိုင်းကီမန်တို့ဖြစ်ပါရယ်ဟာခါမြို့မှာဈေးဆိုင်တွေအားလုံးကိုပိတ်ပြီးတည်ဆုံထိခိုက်သူတွေအတွက်ဝန်ထဲမှုကိုပြသတာလို့ဟာခါမြို့ခံတဦးကပြောပါရယ်ဟာခါကမ်ပိန်း for justice အဖွဲ့ကလည်းဇန်နဝါရီလ17ရက်မှာဟာခါမြို့ကဆိုင်တွေပိတ်ထားဖို့လှုံ့ဆော်ခဲ့ပါရယ်ဇန်နဝါရီလ10ရက်စစ်ကောင်စီရဲ့လေချောင်းတိုက်ခိုက်မှုအတွင်းဘုံတလုံးကအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဘက်ကြားရောက်ပောက်ကွဲခဲ့ပြီးမီဇိုရန်ပြည်နယ်ဖာရော့ကျေးရွာတွေကိုဘုံအစားအနာတွေကြားရောက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ဒီကိစ္စနဲ့ပတ်သက်လို့အိန္ဒိယနိုင်ငံဘက်ကတစုံတရာတုံ့ပြန်ပြောဆိုထားတာမရှိသေးပါဘူး။ချင်းမျိုးသားတပ်ဦး CNF ဟာ2015ခုနှစ်မှာတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးစာချုပ် NCA ကိုလက်မှတ်ရေးထိုးခဲ့ပါရယ်။2021ခုနှစ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ဒေသရင်းလက်နက်ကိုင်ပုံကံမှုတွေမှာပါဝင်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်အဖြစ်ပူးပေါင်းခဲ့တဲ့အကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒီအချက်တွေကြောင့်စစ်ကောင်စီတပ်က CNF ဌာနချုပ်ကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ဖို့စီစဉ်ခဲ့ပြီးအဲ့ဒီလျော့ဝက်အစီအစဉ်ဟာ2022ခုနှစ်နှစ်ကုန်ပိုင်းကတည်းကအပြင်ကိုပေါက်ကြားခဲ့တာပါ။မြန်မာခရိုနီလက်နက်ပွဲစားထုံးမဲ့လက်ကိုဖမ်းဆီးချိန်တင်းဆဲရမိခဲ့တဲ့ပစ္စည်းတွေထဲမှာအာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့တာသမီတွေပိုင်ဆိုင်တဲ့အစစ်မြေဇိမ်ကံဘန်ကောက်ကွန်ဒိုတစ်လုံးနဲ့စိမ်ကောမချေဘန်ဘန်ဆောင်နှစ်ဦးတို့ပါဝင်ကြောင်း Justice for Myanmar ကဒီနေ့ထုတ်ပြန်တဲ့အစီရင်ခံစာတစ်စောင်ထုတ်ပြန်လာပါတယ်။အဆိုပါအစီရင်ခံစာမှာထွန်မင်းလန့်နဲ့သူ့ရဲ့လူဖို့ကိုင်ဘက်၃ဦးတို့ကိုထိုင်းနိုင်ငံဘန်ကောက်မြို့မှာစက်တင်ဘာလ18ရက်နေ့အာရုံတက်ချိန်မှာစီးနှင်းဖမ်းဆီးခဲ့ပြီးသူတို့ကိုမူရစ်ဆေးဝါးမှောက်ခိုရောင်းဝယ်မှုငွေကြီးခွာချမှုနဲ့နိုင်ငံဖြတ်ကျော်ရာဇဝတ်မှုတို့နဲ့
ဒီဇင်ဘာလ13ရက်နေ့ကဆွဲချက်တင်ထားတယ်လို့ဆိုပါတယ်။ထွန်မင်းလက်ရဲ့ရာဇဝတ်မှုတွေနဲ့ဆက်ဆက်နေတဲ့အထောက်အထားတွေရှိနေပေမဲ့ထိုင်းအာဏာပိုင်တွေဟာအောင်ပြေဆောင်တဲ့ခင်တီတက်မွန်တို့ရဲ့ပိုင်ဆိုင်မှုတွေကိုသိယူထားခြင်းမရှိတဲ့ကြောင့် Justice for Myanmar ကနားလည်ထားပါတယ်လို့យេតាဖော်ပြထားပါတယ်။ထွန်မင်းလက်နဲ့သူ့ရဲ့ကွန်ရက်ထဲကလုံဖော်ကင်ဘက်တွေပိုင်ဆိုင်တဲ့အင်ချမ်းမီအများအပြားရဲ့စာရွက်စာရဲအနေနဲ့ဘန်ရမာ9ကွန်ဒိုမှာမင်းအောင်လှိုင်ရဲ့သားဖြစ်သူအောင်ပြေဆောင်ပိုင်ဆိုင်တဲ့အိတ်ခမ်းလေးခမ်းပါကွန်ဒိုအခန်းတစ်ခန်းပါဝင်တယ်လို့ Justice for Myanmar ရဲ့အစီရင်ခံစာအရသိရပါတယ်။ Bear Rama 9ကွန်ဒိုမှာရှိတဲ့ပုံစံတူကွန်ဒိုခန်းတွေကို American Dollar တစ်သန်းနီးပါးနဲ့ရောင်းချဖို့ကြော်ညာထားပါတယ်။တင်ဆက်ရမိတဲ့ပစ္စည်းတွေမှာပါဝင်တဲ့ Same Commercial Bank စာအုပ်တွေဟာမင်းအောင်လှိုင်ရဲ့သမီးဖြစ်သူခင်တီရီတက်မွန်နာမည်နဲ့ဖြစ်ပါတယ်လို့ဆိုပါတယ်။ထိုမင်းလက်ကိုဖမ်းဆီးတဲ့အချိန်မှာအဲ့ဒီကွန်ဒိုအနခန်းနဲ့ဘန်စာအုပ်တွေဟာထိုမင်းလက်နဲ့လက်ပူးလက်ကျက်ဖမ်းမိတဲ့ပစ္စည်းစည်းရင်းတွေထဲမှာပါဝင်နေပါတယ်။မင်းအောင်လှိုင်နဲ့သူ့ရဲ့သားသမီးနှစ်ဦးကိုအမေရိကန်နဲ့ကနေဒါနိုင်ငံတို့ကတန်ခတ်ပိတ်ဆို့အရေးယူထားပါတယ်။မင်းအောင်လှိုင်နဲ့ထိုင်းနိုင်ငံမှာ2014ခုနှစ်စစ်တပ်ကအာဏာသိမ်းတာကိုဦးဆောင်ပြီးဝင်ကြီးချုပ်ဖြစ်လာတဲ့ထိုင်းနိုင်ငံဝင်ကြီးချုပ်ပရာယုတ်ရှန်အိုရှာတို့ယင်းနေ့တဲ့ပုဂ္ဂိုလ်ရေးဆက်ဆံမှုရှိနေတဲ့အခြေအနေမှာယခုဖြစ်ရက်တွေမမျှော်လင့်ပဲထွက်ပေါ်လာတာဖြစ်ပါတယ်။ထိုင်းအာဏာပိုင်တွေအနေနဲ့အောင်ပြေဆုံတဲ့ခင်တီတက်မွန်တို့ရဲ့ပိုင်ဆိုင်မှုတွေကိုတင်ဆက်ပြီးဆွဲဆိုထားတဲ့ရာဇဝတ်မှုကနေသူတို့တွေအကျိုးအမြတ်ရရှိခဲ့ခြင်းရှိမရှိကိုစုံစမ်းစစ်ဆေးဖို့နဲ့စေအုပ်စုအဖွဲ့ဝင်တွေသူတို့ရဲ့မိသားစုတွေနဲ့အားပေးပံ့ပိုးနေတဲ့တောက်တိုင်တွေကထိုင်းပန်တွေကိုအသုံးပြုနေကြတာတွေနဲ့ထိုင်းနိုင်ငံမှာပိုင်ဆိုင်မှုတွေဝယ်ယူနေကြတာတွေကိုပိတ်ပင်တားဆီးဖို့ Justice for Myanmar ကတိုက်တွန်းတောင်းဆိုထားပါတယ်။ထိုင်းပန်တွေအနေနဲ့တန်ခတ်ပိတ်ဆို့ထားတဲ့စေအုပ်စုအဖွဲ့ဝင်တွေခရိုနီတွေနဲ့သူတို့ရဲ့မိသားစုဝင်တွေရဲ့ဘဏ်အကောင့်တွေကိုပိတ်သိမ်းဖို့ Justice for Myanmar ကထပ်လောင်းတောင်းဆိုပါတယ်။အစိုးရရဲ့အနေနဲ့စေအုပ်စုကဗန္နာငွေရရှိနေတာကိုဖျက်ထားဖို့အတွက်စေအုပ်စုရဲ့ဗန္နာရေးဆိုင်ရာတောက်တိုင်တွေကိုအရေးတကြီးတန်ခတ်ပိတ်ဆို့ဖို့နဲ့တရားမဝင်ဆရာနာသိန်းကျူပန်းပြီးမြန်မာပြည်သူတွေပိုင်ဆိုင်တဲ့ပစ္စည်းတွေကိုခိုးပြီးအကျိုးအမြတ်ချနေတဲ့စစ်ဘိုလ်ချုပ်ကြီးတွေနဲ့သူတို့မိသားစုတွေအတွက်အခွင့်အလမ်းတွေကိုပိတ်ပင်တားဆီးကြဖို့ Justice for Myanmar ကထပ်မံတောင်းဆိုလိုက်ပါတယ်။ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမတ်ယရနာမောင်ကမင်းအောင်လှိုင်သားသမီးတွေရဲ့ပိုင်ဆိုင်မှုတွေဟာနိုင်ငံတကာရာဇဝတ်ကောင်ရဲ့လက်ဝဲရှိနေတဲ့ဆိုတဲ့အချက်ကထိုင်းအစိုးရနဲ့နိုင်ငံတကာအတိုင်းအဝိုင်းအတွက်အချက်ပေးခေါင်းလောင်းထိုးတန်ဖြစ်တဲ့လို့အစီရင်ခံစာကဆိုပါတယ်။ထိုင်းအာဏာပိုင်တွေအနေနဲ့အောင်ပြေဆုံးတဲ့ခင်တီတက်မွန်တို့ရဲ့ပိုင်ဆိုင်မှုတွေကိုတင်ဆက်ပြီးထိုးမက်လက်ဆွဲဆိုခံထားရတဲ့ငွေကြေးခွာချမှုနဲ့မူရည်စေဝါမှောင်ခိုရောင်းဝယ်မှုတွေကနေအကျိုးအမြတ်တွေရရှိခဲ့ခြင်းရှိမရှိကိုစုံစမ်းစစ်ဆေးဖို့ထိုင်းဥပဒေရှုဖော်မှုတစုံတရာတွေရှိရင်သူတို့ကိုတရားစွဲဆိုဖို့ Justice for Myanmar ကတိုက်တွန်းတောင်းဆိုထားပါတယ်။မြန်မာစေအုပ်စုဟာအကြံဖက်အဖွဲ့အစည်းတရက်ဖြစ်ုံသာမကပဲထိုမင်းလက်တို့လိုနိုင်ငံတကာရာဇဝတ်မှုကျူးလွန်နေတဲ့တောက်တိုင်တွေနဲ့ပူးပေါင်းလုပ်ကိုင်နေတဲ့နိုင်ငံဖြတ်ကျော်ရာဇဝတ်လုပ်ငန်းတရက်လည်းဖြစ်ပါတယ်။ထိုမင်းလက်ကစစ်တပ်ပိုင်းကာစီနိုလုပ်ငန်းကိုပူးတဲ့ပိုင်ဆိုင်ပြီးယခုစွဲချက်တင်ခံထားရတဲ့မူရည်စေဝါမှောင်ခိုရောင်းဝယ်မှုနဲ့ငွေကြေးခွာချမှုတွေကျူးလွန်နေသူဖြစ်ပြီးတစ်ချိန်တည်းမှာမြန်မာစစ်တပ်အတွက်စစ်လက်နက်ဝယ်ယူမှုတွေမှာလည်းပွဲစားလုပ်ပေးခဲ့ပါတယ်။စေအုပ်စုကမြန်မာပြည်သူတွေအပေါ်အကြမ်းဖက်ဆစ်ဆင်ရေးတွေဆက်လုပ်နေချိန်မှာစေအုပ်စုအဖွဲ့ဝင်တွေရဲ့မိသားစုတွေကစစ်တပ်ရဲ့လူမျိုးတုံးတပ်ဖြတ်မှုစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကနေအကျိုးအမြတ်တွေရလာတဲ့သူတို့ရဲ့ခွေးရပါပန်ဆိုင်မှုတွေကိုနိုင်ငံပြင်ပမှာဖုံးကွယ်ဖို့ကြိုးပမ်းနေကြပါတယ်လို့ Justice for Myanmar ရဲ့အစီရင်ခံစာမှာရေးသားဖော်ပြထားပါတယ်။အစိုးရတွေအနေနဲ့မြန်မာစစ်တပ်ဟာနိုင်ငံကနေခိုးယူထားတဲ့ခွေးရပါတွေကိုလွှဲပြောင်းနေတာကိုအရေးတကြီးပြိပင်တားမြစ်ရပါမယ်စေအုပ်စုနဲ့သူတို့မိသားစုဝင်နေနိုင်ငံတကာငွေကြေးစနစ်ကိုအသုံးပြုခွင့်ကိုလည်းအရေးတကြီးပြိပင်ရပါမယ်ဒီလိုမလုပ်ဆောင်ဘူးဆိုရင်စေအုပ်စုရဲ့နိုင်ငံတကာရာဇဝတ်မှုတွေနဲ့အကျင့်ပြတ်ချစားမှုတွေမှာကြံရပါပတ်သက်နေတဲ့အနေရရှိနေမှာဖြစ်ပါတယ်လို့ Justice for Myanmar ရဲ့အစီရင်ခံစာမှာရေးသားဖော်ပြထားပါတယ်